Hi, alam saya mengelak macam ni. Kau jangan sebab video timbia bici ni video liar. Soalnya tu balas tu je, cuma no. Tapi video timbia bici nak pihai no. Ini di kenyamah mua no, ozima mua di soalnya tu cuma pihara video file ye. Atang file ni dia nak ramah pihai no. Kalau mua no, kau mai kekik sana pertama begini tu fong ria no. Jangan tu video file ni belok pihai no. Tu tak mencari lo no. Dah mele di kenyamah ni pertama lara kah. Tu kurai le kenyamah pihai lo no. Kenyamah pihai ziu le tu di tolong ini sama terdoju kuge lah no. Dah mele tolong ini di lelai awal no, kaya kue pihon itu tu kurang memfokus lah pihon no, itu oleh di soce tu ni di kaya ni ye kue pihon itu baru pihon pot halas lah, jangan tuan arah ini, nak semua apa no, ni mana ya kau itu awal di soce. Jangan mula macam taro, ye rosi dan yo ro hari apa, jangan lupa pimuibu. Eh, mau cipta ye atang ku asongti natang cilu sih. Mak mau piala di video ku, pide ati natang piba, pido le, jemno ceh piba, no pido le, nama cide kiti media ni, cale media cici dile tangsu cine no, di kiri bine ya jen dene ni pernah dimyo tengtai boleh, tadi atu ni pernah di jen dene ni, B G A K N U P O G ni, teh tadi jen tu ni ku, saya belum mati ni dah tangsu cine, no, aku mak mau piala me. Nyoteng, balai di nyawu di nyoteng, tapi buat nyawu di sana lama tengok rumah di mana nyawu di mana ngaruh pidu dulu di ngaruh pidi ada, kena ada lama matanya debu, tengok rumah debu, aku nyawu di mana ko, bawa matanya debu, bawa matanya benar, no, terus dia nak cunya deh, media paman no, nyawu di mana tengok rumah biri deh, no, kena juga tengok rumah biri bukan pidi apa deh, eh rata ni tu, nyawu di ko, berapa sih mah tua belum mesin leh debu, tua belum tengok dah mesin debu, no, terus tengok apa tengah ni nak ni. Di, balai, ni konga, no, ni konga sekarang tempi dah ne, adi ni konga sekarang mah, masih di, si kuat tempi dia nampak masih kuat masih dapat, dah adi ni konga sekarang mah, macam tu luar kalung tabrak terlai de, macam tu biji ada kalung tabrak tuin terlai de, ni ni kau malay macam tu, lene aji lene ngah kalung tangan de, no, ni aku dimana masih macam tu luar in acau ya, no, balai tu cah dah apa, tu piao dah de, no, tu bama de piao dah de, ni lo bama caw siam lugu, no. Ni konga terutai masih, no, tapi mian udah mian, jadi mian online, yes, sekarang tu, si kau yang ni ko, betul mac, berapa sih mac, win zero mian, win zero mian, tu kata apa mac, tu tara apa mac, no, tapi berapa sih mac, mian udah mian, kita berutai lo sih, tu kian tay mac, boh, ada mian pun, no, mana dong aku kita mian cunya de, di mian udah mian tengah de nak pergi mac. PDF tu, KNU tu, pukang apa dia ada? Mio kolen ni ada, mio kolen ada dua. PDF apa abu ke? Insya Allah KNU ke? No, ialah apa abu? Pada BGN ni DKB ni, no. Tangtah de alang kat tanah alam sini, no. Tangtah de alang kat tanah alam sini, PDF alang ke? Ialah masih bu. Mio tanya tanya buat sura lagi. Kenyang bini, bem mio masuk. Mio udah mio suai, kenyang lumio dia atai bob jom masuk, no. Kenyang lumio dia ayam kolo cina, lula ye mio dem mio, no. Lumio cina mio dem mio, dah bimak aku. Mio udah mio ka? No, dah bodoh di PDF di pukang kau dia di dah bodoh pukang kau dia. Ni kau ngah tanya dia apa mak? Ni aku di muka dah bodoh, wira seni dah tak pengjai dah. Kini anak ni tangpi ada, PDF anak ni tangpi ada. Muka dia mak wira pi tu dia tapi dia pernah cuci dah piao sini. Lama masih bukjo, no? Eh aku ni aku di muka tanya dia dia suara jin. Tadi tu tadi memang bu. Lu kau lawan lihat apa? No, aku tadi tanya apa? Tadi ni tanya macam mana? Tadi tanya aku nak tanya ni apa? No? Mak moya lain soal lu dia macam tu lo, ni time pion ni dah, tadi pion ni dah. Di mana aku piam eh? Di mana video? Mana dong ah? Ni aku di mew tain lo ya biru, no kita ni jaga cunya ni nak apa mah? Di mana video? No ni aku di mew bawa mah, kenal ni dah apa si dia? Di tengah ni nak tain dah apa di ni kong ah, tain dah apa mahu no? Dah B G R D K B dia, ni aku di mew piam ni leh, no? Ah, tada nak leh, tahun dah video. Adi lara ka si bau mian soal alon ah. PDF langkah dah ada tu, kini langkah dah ada apa? Kah masih bu, lama masih bu biru, no? Biru, mew tengtai buat sura, tenglo ya biru. Dimyau dimyau masih ada si kue lang, yang ni malas, si kue ye sekarang malas, tanah usi malas, balai aku nak doa, mampu piar dia pengah di mana? Di bang, di mana biru? Eh, di mana? Ah, si kue lang si ni dong meh, betul mah piar siapa biru? Bet ni mata ni ni, lama biru betain na ni ni masuk. Tanya dek mew de alam. Si dek si kue yang tu ya alam tu ni apa caca biru. Kau ya tanya na ya alam mana PDF, kenyalam biru PDF alam tahu ya dah. No, aku baca di mew apa di mew ah di mew apa tu ada leh suruh. No, kenyalam si BGS di sapa lakukan macam tu ya lube, yang biru tengah caca dah.
နားလည်လာပြီးတော့မောင်ချစ်မင်းအောင်လိုင်းရဲ့လူပဲမင်းအောင်လိုင်းရဲ့လူပဲပြန်တော့ထိုင်ကြောက်ထားတာနော်မြဝတီမြို့သိမ်းလို့ရပြီနိခွန်ကသိမ်းလို့ရပြီမြဝတီမြို့မင်းအောင်လိုင်းဘုံတလုံးမှဘာဖြစ်လို့မကျဲတာလဲသူတို့ကလုံးညှိထားကုန်ပြီခိုင်အာနာပိုင်ဘက်ကလည်းဟိုတနေ့တော့စကားပြောတာတမျိုးမနေ့တော့တနေ့မှပြန်တော့ပြောတယ်တဲ့မင်းအောင်လိုင်းကိုတဲ့မြဝတီမြို့မှာမပေးကျဲဘူးတဲ့ငါတို့နိုင်ငံနဲ့နီးလို့တဲ့သုံးနှစ်တော်အတွင်းထဲမှာပြီးတော့တော်လိုင်းရင်ဖြစ်လာတာမြောင်းလိုက်ကျဲတာဒီနေစားတယ်မှာပက်စုပက်ဆက်ထိုင်းဘက်မှာလည်းတော့ထိတယ်သူ့ရဲ့လူမျိုးတွေလည်းထိတယ်သူတို့ကအဲ့ဒီချိန်မှာသူတို့ကပြောဘူးအခုမှပဲအော်မင်းအောင်လိုင်းကဒီမြောက်ဒီမြို့ကိုပေါင်းကျတာငါတို့ထိုင်းစစ်သားတွေလည်းမခံဘူးတဲ့ငါတို့နဲ့နီးစားလို့တဲ့ဘာညာဘာညာမလို့သူတို့တွေကပြန်တော့ပြောတယ်ဘာဖြစ်လို့ဒီမျိုးပြောတာလဲဆိုတာအဲ့ဒီမြဝတီမှာမင်းအောင်လိုက်စီးပွားရေးတယောက်စီးပွားရေးထိုင်းအာဏာပိုင်စီးပွားရေး BGS စီးပွားရေး KNU ပိုးကြီးရဲ့စီးပွားရေးစီးတာလေသူတို့ကလုံးကြီးကြကုန်ပြီလေနားလည်လာပြီတော့အဲ့ဒီမြဝတီမြို့ကအခုထိုင်းချောက်နေတာအာဏာစင်ကထိုင်းချောက်နေတာမာဖီးယားလက်နက်ကင်သမားခရီးသစ်အဖားလောက်ကောင်တွေကထိုင်းချောက်နေတာ PDF ထိုင်းချောက်တာမဟုတ်ဘူး KNU AA ထိုင်းချောက်တာမဟုတ်ဘူး KNU AA PDF ထိုင်းချောက်မယ်ဆိုရင် KNU AA PDF ကအဲ့ဒီမြို့ကိုထိုင်းချောက်ရမယ်လေအဲ့ဒီမြို့ကိုကင်းပရမယ်လေအဲ့ဒီမြို့ထဲမှာစစ်တဲ့စစ်ခွေးရဲစခန်းအော်ဗလဲစစ်ခွေးရောင်းတွေအလုံးစစ်ခွေးအလံတွေအလုံးဖျောက်ချရမယ်လေအခုဘာမှမရှိဘူးဒါပေါ်နဲ့စောကောဆိုရင်တော်တော်ကြွားနေတာသူတို့တွေကငကြွားပေါ့တခုခုသူတို့တင်လို့ရပြီဆိုရင်သူတို့တွေကတပုံရိုက်မယ်သူတို့ဗီဒီယိုတွေရိုက်မယ်ပြီးတော့သူတို့တွေဝမ်းသာပြမယ်ဒီလူလူတွေသူတို့တင်ပြတာပေါ့ကွာအာဒီနေရာတင်လို့ရပြီဆိုရင်သူတို့ကင်ရန်လန်ထောင်းမယ်မှတ်တမ်းတွေသူတို့လောက်ထားမှာပေါ့နော် PDF လန်အခုဒီမြဝတီမြို့မှာဆိုရင်ดาบอนတို့ซอกอတို့ PDA တို့เนาะ KNU K เนี่ยတို့ไอ้ดิမြောက်ดิမြို့တော်ထဲမှာဝင်ပြီးတော့อมัตยาตักပုံย้ายတာ K K บะเลยะไคတို့လူမျိုး K กระฉินတို့လူမျိုးလောက်တာလောကမရှိဘူးเนาะပြီးတော့မြောက်ดิမြို့မှာစစ်တဲ့ Main Online မြန်မာငွေတန်းပေါင်းများစွာ Main Online AA စစ်စစ်နဲ့လာပြီးတော့เตယူလိုက်တယ်ထောက်လိုက်တယ်เนาะနေပြီးတော့มาလီပြန်နဲ့อยู่ตัวတယ် BGF တွေတယောက်မှမတားဘူးเนาะအဲ့ဒါရန်သူကိုရန်တို့သမီးဘူးတို့တွေကမိတ်ဆွေဖြစ်နေတော့မယ်ပြို့เนาะပြီးတော့လဲသင်္ကန်းကြီးနောက်မှာလက်နဲ့ချအလံဖြူထောင်တဲ့စစ်ခွေအယောက်400ကျော်600ကျော်လဲမောင်ချစ်သူအကောင်လုံးလာပြီးတော့ခေါ်လိုက်တယ်မောင်ချစ်သူเนาะမောင်ချစ်သူခေါ်ပြီးတော့မောင်ချစ်သူနေရပေးတယ်เนาะပေးစားအကောင်လုံးကျွေးမွေးတာပေါ့ကောင်မောင်ချစ်သူကလုံးတောင်းပြီးလဲပြီးတော့လက်နဲ့သင်ရတဲ့လက်နဲ့ခင်ရတယ်လဲမောင်ချစ်သူရဲ့ဖုန်ကြီးကျောင်းမှာပဲသူတို့တော့ပြထားတယ်အကောင်လုံး BGF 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 ထိန်ချုပ်တယ်เนาะအဲ့တော့ပြောချင်တာမြဝတီမြို့ငါတို့ပြည်သူလူထုတွေငါတို့ပြည်ရဲ့တွေလောင်းဝလောင်းဝသိမ်းလို့မရသေးဘူးအခုသိမ်းနေတာအမိုးတက်ခဲကောင်သားလို့အခုသိမ်းနေတာကကရင်သစ္စာဖောက်လောက်ကောင် BGM မှာချစ်သူเนาะဒီတော်လိုင်းရဲ့မှာတခါမှမပါဝင်တဲ့ကောင်เนาะဒီຫນွေဦးတော်လိုင်းရဲ့တောက်ဆောက်မှာငါတို့ကိုအမြဲတမ်းဒုက္ခပေးတဲ့ကောင်သစ္စာဖောက်တဲ့ကောင်မင်းအောင်လိုင်းဒလန်ကြီးစားမင်းအောင်လိုင်းရဲ့ခွေးကြီးစားဖြစ်နေတာเนาะအခုမှပဲမင်းအောင်လိုင်းနဲ့ဟန်ဆောင်ပြီးတော့ပြဿနာတဲလိုက်လှစာမစားလဲနဲ့เนาะသူနာမည်ခင်အင်အေပဲပြောင်းပြောင်းပါပဲပြောင်းပြောင်းเนาะပြောထားမယ်မှာချစ်သူနော်မင်းဆိုတဲ့ကောင်မင်းတို့လိုကရင်အာနာစင်လက်နဲ့ကန်သမားမာဖီးယားတွေဒီမြဝတီမြို့ကိုထိုင်းချောက်မယ်ဆိုရင်ငါတို့ပြည်သူတွေလောင်းဝလက်မခံဘူးအလိုမရှိဘူးမချစ်သူရဲ့နော်ဒီမြဝတီမြို့ကိုနေရအောင်ထိုင်းချောက်ခြင်းလို့ဆိုရင်ငါတို့ကိုအရင်ပြန်တိုက်နော်နေတိုက်လို့နိုင်မှဒီမြဝတီမြို့ဒီမြဝတီမြို့ကိုနေထိုင်းချောက်လိုက်နေထိုင်းချောက်လိုက်နေတိုက်လို့မနိုင်လို့ဆိုရင်နေလောင်းဝထိုင်းချောက်လို့မရဘူးနော်နေဆိုတဲ့ကောင်နဲ့ငါတို့လောင်းဝနေရာမပေးဘူးနော်ကရင်ပြည်နယ်တပြည်နယ်လုံးဒုက္ခရောက်တာခလေးတွေဖျက်ဆီးတာအနာကတွေဖျက်ဆီးတာနေတို့ဆိုတဲ့အာနာစင်မာဖီးယားကောင်တွေပဲဖျက်ဆီးတာเนาะကရင်မြန်မာတရားမဝင်တဲ့စီးပွားရေးပြည်သူလူထုဖျက်ဆီးရလို့တဲ့စီးပွားရေးဖွင့်တာလဲမေးတို့တွေပဲဆိုမေးတို့ကောင်တွေကိုပဲထိုင်ချောက်ဘူးเนาะပြည်သူလူထုအချင်းမထမ်းနဲ့မှတ်ထားမမို့ပြောတဲ့စကားဟုတ်မဟုတ်မန်ဒီမောင်ချစ်သူကဘယ်လိုမျိုးရောက်มาလဲဘယ်လိုမျိုးငါတို့ပြည်သူလူထုကိုကျင်းထက်လဲဘယ်လိုမျိုးငါတို့ရဲ့ PDF ကိုအသုံးချလိုက်တာလဲဆိုတော့သူ့ရဲ့အတန်ကိုပြီးတဲ့အထိနားထောင်လိုက်ဘာမှမဆွေးရနဲ့မြောက်ဒီမြောက်တော့မှာအေးစင်းနေပါတော့ဦးတော်ဝင်းပြီးသူတို့တိုက်ချင်တာလည်းနိခွန်ကတိုက်ရင်တိုက်ကျန်တဲ့မြို့ထဲမှာတကာတို့ရေတို့စစ်တမ်းကျော်တို့အဲ့ဒီဘောအဲ့မှာလောဘပြမဝင်ဘူးနော်ဦးတို့ဟန်တာလောက်တာတဲ့တာစီလောက်တာတဲ့နော်သူတို့တွေကလည်းတိုက်ချင်တာတက်ပစစ်နော်ဒါမှပြည်သူတို့ထပ်မလို့ဒုက္ခမရောက်တော့ဘူးကတော့ပြောတာပြီးနော်ဦးတို့ဖွဲ့လဲအော်ဘုံမျိုးတွေမှာငင်းငါချောရတော့ထဲတာရဲဘာမှမပူနဲ့နော်ကကွယ်ပြေးမယ်နော်ကဲမအားနဲ့ဂျားတဲ့ကနေစောင့်မြင်းကတ်ခံပြီးတော့နည်းနည်းပြောအောင်မယ်အဲ့ဒါဘာလဲဆိုတော့မြင်နေရတာအဆင်မပြေလို့နော်မြဝတီမှတ်နှစ်တရာအောက်မှာပွေးတွေကကျင်းထိုးပြီးတော့နေနေတာ2ရက်3ရက်နော်အမတိလို့ရှိရင်တို့ကအလှအစီခံထားတဲ့နော်ဟိုလူသားနေလို့ပဲတက်တက်တမင်တက်တက်ထိုင်ပြီးတော့အလှကြည့်နေရတာဟုတ်တယ်မလားအဲ့လိုပြောပြန်လို့ရှိရင်
ဟိုကျွန်တော်တို့ကတို့ပြောလို့ရှိရင်တနည်းအားမကျွန်တော်တခုတော့ဟိုဒရီထားစီခြင်းတယ်ကျွန်တော်တို့ပြောတာဒီဒီကရင်ပြည်နယ်ဘက်အချမ်းမှာတကယ်ဟိုတဲတဲမဲမဲလုံနေရတဲ့ညီတော်တွေအများကြီးရှိပါတယ်เนาะအဲ့ဒီလူတွေကိုကျွန်တော်တို့ပြောနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကအပ်ဒရိတ်ခြုံပြီးတော့ပြောနေတာရခိုင်မှာအေးတွေဝင်တိုက်တယ်စခန်းစစ်ခွေးလောင်းပုံထက်သွားတယ်ဘာမှစကားပြောမနေဘူးလက်နဲ့ချမလားအလင်းဝင်မလားလာခဲ့ကောင်းကောင်းမူကျွေးတယ်အလူမှန်အောင်ဖိတ်ကျွေးရသေးတယ်စစ်ခွေးတန်းကိုနော်လက်နဲ့မချဘူးအလင်းဝင်ဘူးလားအပုံလည်းဖြစ်သွားမယ်ပြတ်တယ်နော် KIA ကချင်းဝင်းစော်ပလိုက်တာကျဲကောင်းဖာညာအကောင်ဝင်းတုပ်လိုက်တယ်နော်ခွေးမသာပုံသွားတယ်ရှိတဲ့စခန်းတိမ်းချပလိုက်တာတပြိုင်နဲ့ပဲတစကားမိတစကားတိမ်းလိုက်တယ်ဘာမှပြောမနေဘူးကျွန်တော်တောင်ပိုင်းတိုင်းဗျာနော်တင်ငန်းညီတော်လေးရပျော်လိုက်ကြတာအော်မလီအမလီတင်ငန်းညီတော်ရလို့ဆိုပြီးဟာမြောက်ရီရတော့မယ်မြောက်ရီအဲ့မှနှစ်ခွန်ငါဟုတ်မလားဝင်းနေကိုနိုင်ပြီအာငါတို့မြောက်ရီပိုင်ပြီပြည်သူတွေကပြောတယ်တိုင်းမဲ့ခင်ဗျားတို့ကနားလဲပါရိုက်နေသူဖြစ်နေပါပဲကျွတ်တရေဟာကြီးကဟုတ်တယ်မလားကျွန်တော်ပြောပွဲနော်တကယ်လုံနေတဲ့တူတူပြောတာမဟုတ်ဘူးနော်ကျွန်တော်တို့အကုန်တိတယ်တချို့တလေညီနောင်နေဆိုရင်တော်တော်ပင်ပင်မမခက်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 ယက်တီနေရတယ်ဘာဖြစ်လို့လဲအခုအနေထားကိုပြန်ကြည့်လိုက်မယ်ဆိုရင် BGF ကခုနှစ်ကပြောသလိုဟိုလိုလိုဒီလိုလိုပုံစံမျိုးနဲ့မြောက်ဒီရဲ့အချုပ်အခြာအာဏာကိုထိန်းချုပ်ထားတယ်ဟုတ်တယ်မလားဒီအချိန်မှာကျွန်တော်တို့ကရင်ကရင်ချင်းပြန်ပေါင်းရမယ့်အချိန်ပဲမပေါင်းဆိုလေဟိုဘက်ကရက်မယ်ဆိုတော့ရက်လိုက်ဗျာဟုတ်တယ်မလားအမဘူချစ်တူအတန်ဖိုင်ထွက်လာတယ်အမဲဘောမတွေကပြောနေတယ်မတိဘောမတွေဘဝကလည်းတနာဖို့ကောင်းတယ်လောလောဆယ်သူတို့အဖစစ်ခွေးဘောတွေမှမဟုတ်ဘီဂျီရဲ့ဘောမှာမှနေရပြီဟမ်ဘိုအနေဘူချစ်တူကပြောတယ်ဟိုထဲပေးမဝင်တာလို့ဒီထဲပို့မလို့မတိတို့မေးပါအောင်မယ်အဲ့ဒီမြဝတီကျော်ကချစ်တူပိုင်တာလားဘူချစ်တူအမဲလင်းကအမွေပေးထားလို့ချစ်တူရဲ့သူ့ရဲ့ဘူချစ်တူပိုင်တဲ့မြေတွေလားပူချစ်တူပိုင်တဲ့ဒေသလားကရင်ပြည်သူတွေပိုင်တဲ့ဒေသမဟုတ်ဘူးလားအဲ့တော့ကရင်ပြည်သူတွေဒီအချိန်မှာဘာဖြစ်ရှင်ကြလဲဟုတ်တယ်မလားစစ်တပ်ဘက်ကယက်တီမယ်ဆိုလေ BGF ကိုအနေနဲ့ပြောချင်တာကစစ်တပ်ဘက်ကယက်တီမယ်ဆိုပြက်ပြက်သားသားယက်တီပလိုက်ဗျာဟုတ်တယ်မလားငါကိုခမားတို့ယက်တီတိုင်းငါတို့ဟုတ်တယ်မလားစစ်တပ်လက်အောက်ခံနိုင်ငံသောတပ်ယက်တီပလိုက်တတိရှိရှိတိတ်ခါရှိရှိအဲ့လိုမဟုတ်လို့ရှိရင်လေခုနကပြောသလိုကရင်ချင်းပေါင်းပြီးတော့ကရင်တံတန်းထဲထွက်ကတာအတူတူပဲဖြစ်ကမယ်ပြက်ပြက်သားသားဖြစ်နေရမယ်ကရင်ပြည်နယ်နဲ့ဝင်လာတဲ့ရန်သူအုံကလေးဆိုထုတ်ကလေးဆိုကြေမုံအောင်လှုပ်လို့ရတယ်လေမရတာမှမဟုတ်တာမင်းတို့ကရင်ချင်းနိုင်ညီလို့ရှိရင်အဲ့စစ်ခွေးတွေသသွင်းနဲ့ဝိုင်းထွေးတော့ခွေးတွေမသားပေါ်တယ်နော်ခွေးတွေတော့နေလို့မဟုတ်ဘူးအခုတော့ဘာဖြစ်နေမလဲနော်ခွေးကကြားတယ်အောက်မှာဗျူဟာမခင်းထားဘူးအဲ့တော့ခွေးတွေကတန်ချက်ကကားတန်းနဲ့တက်လာတယ်ခွေးတန်ချက်ကကားတန်းဒီကိုဝင်လာတယ်ဝင်လာမှာပဲမပူနဲ့မြဝတီတို့ဒီတင်ငန်းညီနောင်တို့ပြီးလို့ချင်းကော့ကရိတ်တို့စစ်ခွေးရရအောင်အင်အားထိုးလိုက်မယ်အလုံးအင်းနဲ့အင်အားထိုးလိုက်မယ်ဒါသူတို့မဖြစ်မနေလောက်ကမဲ့ကိစ္စပဲဒါဗျူဟာမဟုတ်တော့ဒါလမ်းစဉ်ဖြစ်သွားပြီဒီလမ်းစဉ်ကိုသူတို့မဖြစ်မနေလောက်ကတော့မယ်မလုံလို့မရဘူးသူတို့အနေနဲ့ဒီမြဝတီကုံတော်ကြီးထွက်ပေါက်ကိုသူတို့ရအောင်ပြန်လုပ်မယ်နောက်ဆုံးမရတဲ့အဆုံးဘာလုပ်မထင်တာဖြက်လို့ဖြက်စည်းလုပ်လာအဲ့တော့ဖြက်လို့ဖြက်စည်းလုပ်မယ်ဘလို့အင်အားနဲ့အတလုံးအင်အားနဲ့ထိုးမလဲအခြားဒေတာကနေထုံထုံအင်အားတွေနဲ့လာမှာနော်ရအောင်လုပ်မှာမရလဲသူတို့ကဖြက်လို့ဖြက်စည်းလုပ်ပြစ်မှာအဲ့တော့အဲ့ဒီဟာမှာကျွန်တော်တို့ဒီဘက်အချမ်းမှာစီးစီးလုံးညီညာနဲ့ခုနကပြောသလိုဗျူဟာတွေခင်းထားရမယ်ဒီကောင်တွေတက်လာရင်ဒီရင်နဲ့အခုတော့အဲနေ့ဒီနေ့ကသတင်းတစ်ခုတွေ့လိုက်ပါတယ်ကတန်ညက်ကဘယ်နဲ့စီးစံဘူးရတယ်စစ်ခွေးဘလောင်လည်းမတည်တယ်ဆိုအဲ့တက်လာရင်နဲ့အောင်ဆိုတာဒါပေမဲ့ခုနကပြောသလိုပေါ့အုံးလဲဂျုံးလဲဆိုညီညီညာညာနဲ့ဒီလိုပြင်းလဲရိုင်းလဲဖြစ်နေတဲ့ဟာမျိုးမရှိဘူးဗျာဒီဘက်မှာတော့တကယ်လုံနေရတဲ့ကလေးဆိုတနာဖို့ကောင်းတယ်ကျွန်တော်တို့ကုန်တိတယ်တောင်ပိုင်းတိုင်းတကယ်လုံနေရတဲ့လူတွေဘေးကျန်တဲ့ချက်ဖြစ်နေတာအကုန်တိတယ်အဲ့ဒါဘဒုကြောင့်လဲကိုကိုရှက်တဲ့နော်ရှက်တဲ့ရှက်တဲ့ဒီပွဲကတမိုင်းတွင်တဲ့ပွဲနော်ကလိန်ကကြစ်လောက်လို့ရှိရင်ကလိန်ကကြစ်လောက်တဲ့တူကတမိုင်းပဲတွင်သွားမှာဟုတ်တယ်မလားအဲ့တော့အခြားဒေတာမှာရှိတဲ့နော်ကျွန်တော်လက်နက်ကင်ညီကိုတွေပြောချင်တာကကိုဒေတာမှာထုံထုံအင်အားတွေမြောက်ပြီးပို့လိုက်ထုံထုံအင်အားပို့ကန်ထိွားတဲ့ဒေတာကိုကျွန်တော်တို့ဝင်တာစော်ပြီးတော့ကျွန်တော်တိုက်ကမဲ့အချိန်ရောက်ရင်ဝင်တာတိုက်ပြီးတော့ဟုတ်တယ်မလားလောက်ကတော့မရတော့ဘူးနော်အဲ့လိုမျိုးညီညီညာညာမလုံနိုင်တွေ့ရတော့ကျွန်တော်တို့ဘယ်တော့မှနိုင်မှာမဟုတ်ဘူးเนาะနောက်ပြီးတော့ဒီအချိန်ကစစ်ကစားတဲ့အချိန်ပေါ့ကျွန်တော်တို့နှစ်ပေါင်း60ကျော်စစ်ကစားလာခဲ့ပြီးွားပါပြီဗျာเนาะဟုတ်တယ်မလားဒီအချိန်စစ်မကစားကြပါနဲ့တော့เนาะကစားတာတွေခဏရက်ပြီးတော့အလုပ်ကိုတီတီတက်တက်လေးလုပ်ကြပါတော့ပြီးလို့ရှိရင်ကွက်ကိုခွဲယူကြငါကတော့ဒီနေရာပိုင်နေမင်းကတော့ဟိုနေရာပိုင်နေမင်းကတော့ဟိုနေရာနေလုပ်ကြပါအများတို့တဘောပဲပြည်သူကတော့ပြည်သူညာပဲနေမှာဘဒူးမှအဲ့နေရာကိုငါတို့ပိုင်တယ်လို့ဘယ်ပြည်သူကမှလာမလို့ဘူးဟ
ဟုတ်တယ်မလားတဘောပေါက်ကြပါတယ်အားလုံးလက်ရှိလောဆယ်ရနေတဲ့ဝင်ငွေလေးတွေကိုခဏလောက်ညိုသိပ်ပြီးတော့လူစိတ်လေးမွေးပေးကြပါလို့ပြောခြင်းတယ်အချိန်မရှိဘူးတိုင်းပြည်တအားနှစ်နာဝါလိမ့်မယ်ကရင်ပြည်နယ်မှာကရင်လက်နက်ကိုင်တွေအားလုံးစီးလုံးညီညွတ်သွားမယ်ဆိုရင်ကရင်ပြည်နယ်ကမနာဘဲနဲ့ကရင်လက်ထဲကိုရောက်သွားလိမ့်မယ်ထုံနီး၎င်းပဲအခြားခြားတော့ပြည်နယ်တွေအားလုံးဟာလည်းစီးလုံးညီညွတ်နေမယ်ဆိုရင်ကျွန်တော်တို့အဲ့ဒီပြည်နယ်ကမနာဘဲနဲ့ကိုတီနယ်လက်ထဲကိုရောက်သွားလိမ့်မယ်ကျင်းနေတယ်เนาะဒီတောင်ပိုင်းတိုင်းမှာစစ်ကစားတာတွေအတိုးအဆုပ်အချော့အတင်းတွေလှုပ်တာတွေเนาะဟိုဘက်ဒီဘက်ကလပန်ထိုးတာတွေဒါတွေကိုရှော့ကြပါတော့တိတာပြည်သူတွေအကုန်တိတယ်ဗျာမပြောရင်လို့ပြောရင်လိုက်တက်ခံထီလို့တိလားကျွန်တော်တို့ပြောနေတယ်ဆိုတာဂွနင်းကပြောလို့စောက်စရာကြီးလောက်ပြီးဝင်ပြောနေကြတာမဟုတ်ဘူးအချိန်မရှိဘူးကျွန်တော်တို့မှာဟုတ်တယ်မလားနောက်တစ်ချိန်ကျမှကျွန်တော်ပြောကြိုက်သလိုယူကြကြိုက်သလိုလှုပ်ကြတော့တော့မှဝိုင်းချကြအောင်လည်းပြောလည်းပြိုင်လည်းရိုင်းလည်းပြီးလို့ရှိရင်ရောဟဲ့မင်းကဒီညနေကွာငါကဒီညနေပဲမင်းတို့ကသလိုလှုပ်ပြီးပြီလေဟုတ်တယ်မလားဒီအချိန်မှာဘာလို့ကိုစွဲဆန့်နေဖို့လဲဒီဒီရန်သူကိုအင်အားကောင်းအောင်ကျွန်တော်ကြားတေယူတွားအတက်တွင်းနေကြမှာဆိုရင်အဲ့ကြားတေထကိုင်အကုန်လုံးကက်ခန့်ထိမှာဟုတ်တယ်မလားမင်းကအဆင်ပြေဦးလေကြည့်ပါဦးဒီအမတ်နဲ့တရားအောင်မှာစစ်ခွေးတရားအေးစေကတုတ်ချင်းတော်ဒူးနေလိုက်တည်းလေဗျာဘာအလှကြည့်နေကြတာလားဘာလှုပ်တာလဲအဲ့အမတ်နဲ့တရားပိတ်လိုက်ဖွင့်လိုက်လုပ်နေကြတယ်အမဲနော်မနက်က BGI ကပိတ်ထားတယ်တဲ့အခုကုန်တင်ကားတွေဒီညနေပြန်သွားနေကြတယ်တဲ့တာယာနေတာတာယာနေတာဘလို့လဲလို့မရှက်ကြဘူးလားလို့ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะဗီဒီယိုအစအဆုံးကြည့်ပြီးအတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ဗီဒီယိုတစ်ပုဒ်တစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်เนาะအားလုံးပဲ